Okay, filter la la li di tebi bong li u ji kao. Long me bo no, di ma sui filter li di a. A yang go la ba de. Yin zong be u tom le so bu la sui application u tom me. E ma gu lo shi ne bong tebi o ma filter yu me bo no. Jai bi solution, au ka instant expose u rao nei me. Nei bi do lo shi e ma. ကျန်စင်လုံးလာလို့ပြီးတော့လို့ရှင့်အမှာပုံလေး save သွားပြီ။အပြင်အဲ့ဖစ်တာတွေမကြိုက်ဘူးကိုအစ်တက်ထက်လို့ကျင်တဲ့ဆိုပင်ထရက်ဆိုတာကိုသွားမယ်။အဲ့ပင်ထရက်မှာပူလာဖစ်တာကုတ်ဆိုပြီးတော့မှရိုက်ထည့်မယ်ပေါ့နော်။ပြီးရင်အဲ့မှာကိုကြိုက်တဲ့ကုတ်လေးကိုအပေါ်ကအစလီ30ခုနှိပ်ပြီးဒေါင်းလုဒ်လုပ်။ဒေါင်းလုဒ်လုပ်မယ်ပေါ့နော်။ဒေါင်းလုဒ်လုပ်ပြီးတော့လို့ရှင်သူက QR code လေးတွေ